အားလုံးပဲမင်္ဂလာပါရှင်ကျမတို့ရဲ့ညီပါမီယူးစ်ချန်နယ်ကနေပိသက်ကြီးတို့အားလုံးကိုပြန်လဲကြိုဆိုလိုက်ပါတယ်ဒီနေ့ပိသက်ကြီးတို့ကိုတင်ဆက်ပေးမယ့်သတင်းကြောင်းအရာတွေကတော့ SMS ကောင်စီက2023ကျင်းပမဲ့တကြံကာလကိုအစီအကာဆုံးဖြစ်စေဖို့ပဲကောမှာလမ်းမေးဆေးဆိုင်တွေနဲ့အဆောင်ပိုင်းရှင်တွေစီကတဦးကိုအလူငွေ3000မဖြစ်မနေပေးရမယ်လို့စစ်တပ်ကအမိန့်ထုတ်တောင်းရန်နေရဆိုတဲ့တဲ့အငိမ့်စားဖို့ကြီးမျိုးမြင့်ရဲ့တမိစိတ်ဝေဒနာရှင်ကိုခလာရတက်တရင်မှာတသားထွန်းနိုင်ကမရင်းချင်းကရစစ်တပ်ကအမှုကြည့်အေးပေးဖို့အုတ်ချုပ်ရည်မှုကတဆင့်ဖိအားပေးခံရတယ်ဆိုတဲ့တဲ့နဲ့တတိုင်းကျေးရွာမှာလူအစုလိုက်တက်ဖြတ်သွားတဲ့အကြံဖက်စစ်ကောင်စီလက်အောက်ခံတပ်ဘလူးစစ်ကြောင်းကိုဒေသကာကွယ်ရေးတပ်တွေကမိုင်းဆွဲတိုက်ခိုက်တယ်ဆိုတဲ့တဲ့တို့ပဲဖြစ်ပါရဲ့ရှင်ပထမဆုံးသတင်းတစ်ပုဒ်အနေနဲ့ပဲခူးမှာစစ်ကောင်စီကလုပ်ဖို့ရှိနေတဲ့တကြံစီကားရဲ့အတွက်လုပ်ငန်းရှင်တွေနဲ့အဆောင်ဆောက်လုပ်ငန်းနေတဲ့အိမ်မရှင်တွေစီကတအူးလျင်ငွေကျပ်3000မဖြစ်မနေပေးသွင်းရမယ်လို့ညနေအုပ်ချုပ်ရေးကောင်စီကအမိန့်ထုတ်တောင်းယူနေပါတယ်ပဲခူးမျိုးအမတ်နေ့ရဲစခန်းနယ်မြေအပိုင်းမဲခေါ်ငါးကျေးရွာအုပ်စုအုပ်ချုပ်ရေးမှူးဦးခင်ရွှေကအထက်ကခိုင်းစေတယ်ဆိုပြီးအဆောင်ပိုင်းရှင်တွေစီကငွေတွေဖိအားပေးတောင်းခံနေတာဖြစ်ပါတယ်ပုဂံမျိုးမှာစမှုဆောင်တွေနဲ့အလုပ်သမားတွေကိုမိခိုးပြီးလုပ်ငန်းစားတောက်ကြတဲ့အဆိုင်တွေနဲ့အဆောင်များစွာရှိပြီးဆရာနာသိမ့်ပြီးနောက်ပိုင်းလုပ်ငန်းတွေစိတ်ယုံနေပိတ်သိမ်းနေတယ်လို့အလုပ်သမားတွေလည်းမရှိတော့ပါဘူးဒါပေမဲ့လည်းစစ်ကောင်စီဘက်ကငွေကျပ်3000မပေးရင်လုပ်ငန်းကြီးတဲ့ဆိုင်နဲ့အဆောင်တွေကိုပိတ်သိမ်းအရေးယူမယ်လို့ဖိအားပေးတောင်းခံနေရလည်းဖြစ်ပါတယ်စိတ်ယုံနေပိတ်လို့အဆောင်တွေမှာတော်တော်များများလူတွေမရှိတော့ပါဘူးအဆောင်တွေမှာအလုပ်သမားမရှိကြတော့ဘူးဈေးဆိုင်လေးတွေထမင်းဆိုင်လေးတွေဆိုတာကလည်းအလုပ်သမားတွေကိုမိခိုးပြီးဖွင့်ကြရတာအခုကအလုပ်သမားမရှိတော့သူတို့လည်းအဆင်မပြေဘူးဘယ်သူမှအဆင်မပြေဘူးအဲ့ဒါကိုတဦး3000တောင်းတယ်မပေးရင်ပိတ်မယ်ဖက်စီမယ်နဲ့ချင်းချောင်းနေတယ်လို့အဆောင်ပိုင်းရှင်တဦးကဆိုပါတယ်စစ်ကောင်စီကတဦးလည်းငွေကျပ်3000ပေးဖို့ဖိအားပေးကောက်ခံနေတဲ့ရက်ကွက်ကြေးရွာတွေကတော့တိုက်ပေါ်မြတီတာနန်းတော်ကုန်းရှန်တကြီးကုန်းရေဆက်ကြေးရွာတို့ဖြစ်ပြီးအဆောင်များရှိတာကတော့တိုက်ပေါ်ကြေးရွာရှန်တကြီးကုန်းကြေးရွာနဲ့မြတီတာကြေးရွာ3ရွာပဲဖြစ်ပါတယ်အစံဘက်စစ်ကောင်စီက2023ခုနှစ်ကျင်းပမဲ့တကြံကာလကိုအစီအကာဆုံးဖြစ်စေဖို့ဒေတာအုပ်ချုပ်ရေးမှူးအဖွဲ့တွေကိုအတင်းအကျပ်ဖိအားပေးခိုင်းစေနေပြီးလိုအပ်တဲ့ဘတ်ဂျက်ငွေကြေးကိုအဆင်ပြေသလိုကောက်ခံဖို့တုံ့ဆွဲဖို့ညွှန်ကြားထားတယ်လို့သိရပါတယ်အစံဘက်စစ်ကောင်စီက2023ကျင်းပမဲ့တကြံကာလကိုအစီအကာဆုံးဖြစ်စေဖို့ဒေသအုပ်ချုပ်ရေးအဖွဲ့တွေကိုအတင်းအကျပ်ပြားပေးခိုင်းစေနေပြီးလိုအပ်တဲ့ဘတ်ဂျက်ငွေကြေးကိုအဆင်ပြေသလိုကောက်ခံတုံ့ဆွဲဖို့ညွှန်ကြားထားတယ်လို့သိရပါတယ်။နောက်ထပ်သတင်းတစ်ပုဒ်အနေနဲ့ပဲခူးတိုင်းတာယာဝတီခရိုင်မင်းလာမြို့နယ်မှာအငိမ့်စားဖို့ကြီးမြို့မြင့်ရဲ့တမိဖြစ်သူအသက်21နှစ်အရွယ်စိတ်ဝေဒနာရှင်ကိုခလာရတက်ကတသားထွန်းနိုင်ကမရင်းချင်းကြောင်တက်တွင်တဲ့အရင်မြစ်ကပြောပါတယ်မတ်လ5ရက်နေ့မင်းလာမြို့နယ်လက်ဆက်ကြီးရွာအုပ်စုစိန်ကန်းလန်ကြီးရွာရေဆက်လန်းကနေအငိမ့်စားပူကြီးမျိုးမြင့်နဲ့ဒေါခင်မာလာတို့ကဖျာပုံမျိုးကိုခရီးသွားဖို့ရှိတဲ့အတွက်တမိဖြစ်သူစိတ်ဝေဒနာရှင်အသက်21နှစ်အရွယ်မင်းလေးကိုအင်ဂျင်နီယာများစီအနန္ထားခဲ့ကြောင်းသိရပါတယ်အဲ့လိုစိတ်ဝေဒနာရှင်မင်းကလေးရှိနေတဲ့နေအိမ်တွေကိုခလာရတက်တရင်တက်ခွဲ3ကအသက်55နှစ်အရွယ်တသားထွန်းနိုင်ကနေအိမ်အတွင်းဝင်ရောက်ပြီးမင်းကလေးကိုမရင်ကျင့်ခဲ့ကြအဲ့လိုမရင်ကျင့်နေတာကိုအနီးအနားမှာရှိတဲ့တက်ချက်ကြီးတဦးရဲ့ဇနီးဖြစ်သူကတွေ့မြင်သွားရကတသားထွန်းနိုင်ကိုဖမ်းဆီးရမိတာဖြစ်ကြောင်းသိရပါတယ်ပူကြီးမျိုးမြင့်ရဲ့တမီးစိတ်ဝေဒနာရှင်ကိုတသားထွန်းနိုင်ကမက်ရှလ4ရက်နေ့မနက်7နာရီကမှတစ်ချိန်မက်ရှလ5ရက်နေ့မနက်10နာရီကမှတစ်ချိန်နဲ့မွန်လွဲ2နာရီမှဖမ်းမိရဲ့အချိန်မှတစ်ချိန်စုစုပေါင်း3ချိန်မရင်းကျင့်ခဲ့ကြောင်းမရင်းကျင့်သူတသားထွန်းနိုင်စီမှာတမီး3ဦးရှိပြီးတမတ်များလည်းရှိကြောင်းသိရပါတယ်တသားထွန်းနိုင်ကမိန်ကလေးရှိနေတဲ့အိမ်လေးကိုအဝင်ထွက်အရန်လှုပ်ပြီးထူးခြားနေလို့အိမ်ကြီးနာကျင်တက်ကြီးတဦးရဲ့ဇနီးဝင်ကြည့်ရင်းနဲ့မရင်းကျင့်နေလို့အော်ဟစ်ပြီးဖမ်းလိုက်တာမိန်ကလေးကိုခရင်ပေါ်မှာတင်ပြီးမင်းကျင်တွေရာကိုတက်တဲမိတာမင်းကလေးမေးကြည့်တော့အခုတစ်ချိန်ရောဆိုရင်3ချိန်ရှိပြီလို့သိရပါတယ်အိမ်ထဲဝင်တွန်းလဲပြီးမအော်နဲ့အော်ရင်တက်ပြစ်မယ်လို့ချင်းချောက်မင်းကျင်ခဲ့တာလို့သိရပါတယ်ကောင်မလေးကတော့ကြောက်ပြီးတော့ငိုနေတယ်လို့တက်တွင်းတင်းအကြီးမြစ်ကပြောပါတယ်လက်ရှိမှာမင်းကျင်တရခန့်တသားထုံနိုင်ကိုတဲအချုပ်မှာဒလာအချုပ်ချထားပြီးခလာရတက်တရင်မှာအရာရှိများကအမှုကိုကြေးပေးဖို့လက်ဆက်ကြေးရအုပ်ချုပ်ရေးမှူးကတဆင့်မင်းကျင်ခင်ရသူနဲ့မိသားစုကိုဖိအားပေးနေကြောင်းသိရပါတယ်အခုလက်ရှိတရင်မှုရှေ့တန်းထွက်နေလို့တသားထုံနိုင်ကိုတဲအချုပ်ထဲမှာဖမ်းထားတယ်နောက်တက်မှုကဒက္ခစာတမတ်မူစီကိုတရင်မဖို့ပေးသေးပဲအမှုကိုဖျောက်ဖို့လုပ်နေတယ်ကြေးရအုပ်ကြီးကတဆင့်စစ်တပ်ကမိသားစုကိုငွေယူပြီးထိအေးပေးဖို့ဖိအားပေးနေတယ်ကောင်မလေးကစိတ်မနှံ့တော့အရေးမယူပဲငွေယူပြီးလွှတ်ပေးဖို့စစ်တပ်ကဖိအားပေးတာမိသားစုကလည်းစစ်တပ်ထွက်တယ်ဖြစ်နေတော့အချင်းချင်းနားလည်ပေးဖို့ဖိအားပေးတာတရင်ကိုလည်းအပြစ်မထွက်အောင်အုတ်ကြားထားတယ်လို့တဆင့်ပြန်လဲသိရပါတယ်ရှင်
နောက်ဆုံးသတင်းတပုတ်အနေနဲ့မြင်းမှုမျိုးနဲ့တိုင်းကျေးရွာမှပြည်သူများကိုအစုလိုက်တက်ဖြတ်သွားတဲ့အကြံဖက်စစ်ကောင်စီလက်အောက်ခံတပ်ဘလူးစစ်ကြောင်းကိုညောင်မျိုးနဲ့နေပူကုန်းကျေးရွာနဲ့ငကားပေါက်ရွာကြားမှာဒေသကာကွယ်ရေးတပ်များကမိုင်းဆွဲတိုက်ခိုက်ခဲ့ကြောင်းမန္တလေးခရိုင်အမှတ်9တရင်းမှသတင်းထုတ်ပြန်ထားပါတယ်။မတ်လ14ရက်နေ့စကိုင်းတိုင်းညောင်မျိုးနယ်ညေပုကုန်းကျေးရွာနဲ့ငကားပေါက်ရွာကြားဘလူးစစ်ကြောင်းကိုဒေသကာကွယ်ရေးတပ်များကပူးပေါင်းပြီးမိုင်းပွိုင်း9ပွိုင်းမိုင်းအလုံးရ38လုံးနဲ့မိုင်းဆွဲတိုက်ခိုက်ခဲ့ရာ15ဦးသေဆုံးသွားပြီး10ဦးပြင်းထန်တဲ့ဒဏ်ရာရရှိသွားကြောင်းသိရပါတယ်။အဆိုပါစစ်စင်ရေးကိုမန္တလေးခရိုင်အမှတ်9တရင်း MNPDF မြင့်ငယ်ဇာမနီပြောက်ကြားတပ်ဖွဲ့ညစုံ MSPDF ပေါ်ထောင်ငမိုးတို့မှပူပေါင်းတိုက်ခိုက်ခဲ့ခြင်းဖြစ်ကြောင်းသိရှိရပါသည်။မြို့မှုမျိုးနဲ့တိုင်းကျေးရွာတို့မှပြည်သူ18ဦးလက်ကပင်9ဦးကိုမင်းချင်းရဲဆက်တပ်ဖြတ်ခဲ့တဲ့အတန်းဘက်ဘလူးစစ်ကြောင်းကိုစကိုင်းတိုင်းမြောင်မျိုးနဲ့နေပူကုန်းကျေးရွာနဲ့ငကားပေါက်ရွာကြားမှာဘလူးစစ်ကြောင်းကို14/3/2023ရက်နေ့မှာကျွန်တို့တို့မန္တလေးခရိုင်အမှတ်9တရင် MNPDF မြင့်ငယ်စံမီပြောက်ကြားတပ်ဖွဲ့ငစုံ MSPDF ပေါ်ထောင်ငမိုးမဟာမိတ်ညီကိုတို့မှမိုင်းခွနပွိုင်းမိုင်းအလုံးရ38လုံးနဲ့မိုင်းဆွဲတိုက်ခိုက်ခဲ့ပြီး15ကောင်ပွဲချင်းပြီးပွားကူးသွားပြီး10ဦးကပြင်းထန်စွာဒဏ်ရာရရှိသွားပါတယ်။15/3/2023ရက်နေ့မှာအဆိုပါဘလူးစစ်ကြောင်းဟာငကားပေါက်ချောင်းစင်ရစ်မဲမတော်ကျေးရွာများသို့ဆက်လက်ထွက်ခွာသွားပါတယ်။အခုလိုတိုက်ခိုက်မှုကိုကျွန်တော်တို့ MNPDF မြင့်ငယ်အမျိုးသမီးအဖွဲ့နဲ့ကျွန်တော်တို့ MNPDF မြင့်ငယ်မြို့သမီးတက်ခွဲနဲ့အတူမဟာမိတ်ညီကိုအဖွဲ့များမှအကြံဖက်စစ်ကောင်စီတပ်သားများအားမိုင်းဆွဲတိုက်ခိုက်ခဲ့ခြင်းဖြစ်တယ်လို့ဖော်ပြထားပါတယ်ရှင်။ဒီနေ့သတင်းတင်ဆက်မှုကတော့ဒီလောက်ပါလို့ရှင်။အားလုံးကိုအထူးပဲကျေးဇူးတင်ရှိပါတယ်ရှင်။